ဒီပညာကျွန်တော်တို့ကိုအသက်ရှည်တယ်အသက်ရှည်တယ်လို့ပြောတဲ့ခါမှာလူတယောက်ကအလောကကြီးမှာအသက်ရှည်ရှည်နေတယ်ဒီအရာကိုပဲမမြင်စေချင်ဘူးတင်းအသက်ရှည်တယ်ဆိုရင်တင်းရဲ့အောင်မြင်ခြင်းကလည်းကြာရှည်လေးပဲတင်းအသက်ရှည်တယ်ဆိုတင်းရဲ့ အသက်ရှည်ဆိုအကုန်လုံးမြင်လူပဲမမြင်ねနောက်တစ်ခုပညာကျွန်တော်ရဲ့အသက်တာထဲမှာဘာတိဆောက်လဲဆိုရင်စီးစိန်နဲ့ဂုံအတေလို့ပြောစီးစိန်အဲအင်္ဂလိပ်ဂျာမန်ရစ်လို့ပြောရစ်ရစ်ကျွဲဝါဘာလဲပတ်စံရှိရပါလဲချမ်းသာတာဖရာသခင်အသင်ကိုပေးခြင်းနဲ့ကောင်းကြီးမင်္ဂလာအသင်ကိုချမ်းသာကျွဲဝတဲ့အရာအဲ့လိုပဲပေးခြင်းတာမဟုတ်ဂုံပါပေးခြင်းတာဂုံ honor လူတွေကတင်းရဲ့ချမ်းသာမှုကြီးတဲ့အခါမှာဟိုးရေးလဲလေးစားတာရေးလဲရှုတည်တာတင်းနဲ့ဆိုရင် တကဘာလုံးခေါင်းပါရကာလာကြုံရတဲ့အခါမှာခொနနဲ့အစာခေါင်းပါခြင်းကိုရော့တက်ကသူကပညာအပြင်ကောင်းကင်နိုင်ငံရဲ့ကျွယ်ဝခြင်းချမ်းသာခြင်းကိုအဲကတူပြီးမှတိဆောက်နိုင်တဲ့သူဖြစ်လာတယ်။ဒါကြောင့်သင်ကခေါင်းပါရကာလာမှာငါလွတ်မြောက်မယ်လို့ပြောတဲ့အခါမှာသင်ပဲလွတ်မြောက်မယ်ဟိုခက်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 စားတောက်ပြီးတော့မှလွတ်မြောက်မယ်ပုံစံကိုကျွန်တော်ပြောနေတာမဟုတ်ဘူး။ခေါင်းပါရကာလာမှာအဲ့ဒီပညာရ
ကိုပြန်ပြီးတည်ဆောက်နိုင်တဲ့သူတွေကဘယ်သူလဲပညာရှိတဲ့သူတွေဖြစ်တယ်ပညာကမူလအမြစ်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအရာကိုတတိထားပါလူတွေကအဲ့ဒီအရာကိုတတိမထားဘူးမူလအမြစ်ဆိုတာ foundation ဖြစ်တယ်တိုက်တိုက်ကဘလောက်ခိုင်တယ်လဲဘလောက်အောင်မြင်တယ်လဲဘလောက်တိကြာရှည်ခံပါစေအဲ့ဒီအောက်ချီလွတ်သွားတာနဲ့အပေါ်မှာဆောက်ခဲ့တဲ့အရာအလုံးလဲပြိုသွားမှာအဲကြောင့်ယောတကတိတေးမယောတစီမလာမကုကုယောဘောဒီပါယမမကုကုယောမလောက်ဘူးငါဒီအမှုကိုလှုပ်ပြီးတော့မှထာဝရဘုရားကိုမပြစ်မှားခြင်းဘူးဒါဆိုယောတရဲ့အတ္တတံဘာလဲဆိုဘုရားကိုကြောက်ရွံ့နေဘုရားကိုကြောက်ရွံ့နေဆိုတာဘာလဲကျမ်းစာထဲမှာအပြစ်ကိုယွန့်ရှာတယ်ရှောင်တယ်မုန်းတီးတယ်မကောင်းတဲ့စိတ်ကိုမုန်းတီးတယ်ဒါဘုရားကိုကြောက်ရွံ့တဲ့သူဖြစ်တယ်ဒါပညာရှိတဲ့သူတွေရဲ့အချင်းစရိုက်ဖြစ်တယ်ဒါကြောင့်ယောတကအဲ့ဒီသူရဲ့ပညာဆိုတဲ့ဘုရားကိုကြောက်ရွံ့ခြင်းဆိုတဲ့အုံမြစ်ကိုစာတန်ကလာဖြိုတော့မယ့်အခါမှာသူလုံးဝအထီးမခံခဲ့ဘူး No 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 ငါဘုရားကိုဆက်ကြောက်နေမယ်ပေါ်လူလိုပဲငါကောင်းတော့အချက်တွေကိုငါဆက်ကျင့်နေမယ်ငါတန်ရှင်းစွာငါဆက်ပြီးအသက်ရှင်နေမယ်အဲ့ဒီအချိန်မှာစာနာသူ့ကိုဖြိုလို့မရတဲ့အခါမှာဘုရားသခင်တည်ဆောက်ခြင်းနဲ့ကြွယ်ဝခြင်းဟာယောသရဲ့အသက်တာထဲမှာဘုရားတည်ဆောက်ခွင့်ရတယ်ငါဖယားကိုအဆုံးတိကြောက်နေမယ်ဟာလေလုယာငါဖယားကိုအဆုံးတိကြောက်နေဒါကြောင့်ရှင်ပေါလုကပြောတယ်ကောင်းသောအချင်းကိုစူးစားပြီးငါချင်းတယ်အဲ့ဒီကောင်းသောအချင်းဆိုဘာလဲအပြစ်ကိုရှောင်မယ်ဒါပဲကောင်းတဲ့အရာတွေအကုန်လုံးလုံးမယ်အဲ့ဒါကောင်းသောအချင်းကိုငါအဆုံးတန်ငါလုပ်ပြီးဆောင်မယ်အဲ့ဒီကောင်းသောအချင်းကိုမလျှော့လိုက်နဲ့အစွမ်းကကျွန်တော်ဖတ်သွားတယ်ပညာအထက်ကလာတယ်တဲ့အဲ့ပညာဘာကိုပြောတာလဲအဲ့ပညာလို့ပြောတဲ့ခါမှာအဲ့ဒီပညာဟာတန်ရှင်သောဝိညာဉ်တော်ကိုပြောတာဖြစ်တယ်ဝိညာဉ်တော်အထက်ကလာတာဘာလို့လဲဝိညာဉ်တော်ဝိညာဉ်တော်ဘုရားတခင်ပညာတော်အဖြစ်မြေကြီးအမြစ်ကိုတည်တယ်လို့ပြောတဲ့ခါမှာတန်ရှင်သောဝိညာဉ်တော်ဟာဒီမြေကြီးမျက်နှာပင်ကိုအသက်ဖန်ဆင်းတဲ့ခါမှာဝိညာဉ်တော်အဖြစ်ဖန်ဆင်းတယ်ဘယ်လိုပြောလဲပညာဆိုဝိညာဉ်တော်ကိုပြောတာတဲ့နော်ရတတတယ်မှာပညာကိုလိုချင်ရင်ဆုတောင်းစီနှုတ်ပတ်တော်ထဲမှာဘာလို့လဲဆိုရင်ဖခင်ကသူ့ရဲ့ပညာကိုပေးချင်တာဖခင်အဲ့သူ့ရဲ့ဝိညာဉ်တော်ကိုပေးချင်တာလူတွေကိုအဲ့ဒီဝိညာဉ်တော်ကိုရတဲ့သူကပဲဘာဖြစ်လာလဲဆိုရင်ဖခင်ရဲ့နိုင်ငံတော်ဒီလောကမှာတည်ဆောက်နိုင်တဲ့သူဖြစ်လာမှာ
Yeshu poma taura piyayo winyo no sente de kama Yeshu ga winyo no be ya oh chono ah winyo no ya de lu piyore kama ha ho tama no tete ha aya acha lo man ha winyo no ya de winyo no nai ma jemu lo charo baras gare piyore nama ila kana ilo de that's good ho e wingali le seyao sang aya winga that's good da be song ta doa mo e winyo no era be lo da mo e di winyo no nyan pinya pe de winyo no ba lo de le so te ya tata re ma Payadikin, Nangan Dorema, she did a piece on chin, Jewachin, Bo, I think you go deal loca, Matisauta, eh, winning of it.